အားလုံးပဲမင်္ဂလာပါခင်ဗျာကျွန်တော်တို့ channel ကနေအခုတစ်ခေါက်တင်ဆက်ပေးသွားမယ့်အကြောင်းအရာတွေကတော့ဆရာလင်းခါရဲ့ရေသေးအိုင်းဆိုတဲ့စာအုပ်လေးကိုအချင်းချင်းပြီးတင်ဆက်ပေးသွားမှာပဲဖြစ်ပါတယ်ဆရာရဲ့စာအုပ်လေးဟာအခြေခံလူတန်းသားတွေရဲ့ဘဝအမှန်ကိုစိတ်ဝင်စားဖွယ်ကောင်းအောင်ရေးဖွဲ့ထားတာမို့လို့စာဖတ်ရမှာပြင်းတဲ့သူတွေစာအုပ်လိုက်ကြီးဖတ်ပြတာကိုအရှိကြီးနားမထောင်ကျင်တဲ့သူတွေနဲ့စာဖတ်တာဝါသနာပါပြီးမျက်လုံးအားနေတဲ့သူတွေအတွက်ကျွန်တော်တို့ရဲ့ channel လေးကနေတင်ဆက်ပေးလိုက်ရခြင်းဖြစ်ပါတယ်ခင်ဗျာဇာလန်ရဲ့အစမှာတော့ကျော်စောဆိုတဲ့ဆယ်တန်းအောင်ပြီကာစာကောင်းလေးတယောက်ဟာနေတိုင်းမအေဖြစ်သူပေးတဲ့လက်ဖဲရည်ဘိုးပတ်စံ100ကိုယူရင်းအလုတ်တစ်ခုရဖို့အတွက်မျိုးတွေကိုခြေချင်းလမ်းလျှောက်ပြီးအလုတ်ရှာနေတာကနေစတာပဲသူမျိုးတွေကိုသွားတိုင်းဆယ်တန်းတော့ကလွယ်ခဲ့တဲ့ကချင်းလွယ်အိတ်ကလေးကိုလွယ်ပြီးအဲ့ဒီလွယ်အိတ်ထဲမှာဆယ်တန်းအောင်လက်မှတ်လေးထည့်ရင်အလုတ်တစ်ခုရလို့ရညာလိုက်ရှာတာပေါ့နေပူပူထဲမှာလမ်းလျှောက်ရင်လမ်းပေါ်မှာထွေးမြဆိုင်းဘိုးတွေကိုလိုက်ကြည့်မြင်သမျှစာတန်းတွေကိုလိုက်ဖက်ရင်းအလုတ်ခေါ်သာဆိုင်းပုတ်လေးတစ်ခုတည်းလေးများတွေ့မလားဆိုတဲ့မျှော်လင့်ချက်လေးနဲ့ဟိုငေးတင်ငေးလုံနေမိတယ်။တနေရာရောက်တော့သူ့စုတောင်းပြည့်တယ်ပြောရမယ်ဗျ။မျိုးတစ်ဖက်အစုံကအုပ်ဖုတ်တဲ့အလုတ်ယုံမှာအလုတ်သမားအလိုရှိသည်ဆိုတဲ့ကြောင်ညာစာတန်းလေးကိုတွေ့လိုက်မိတယ်။ဒါကြောင့်သူကလည်းအထဲကိုလှမ်းပြီးအကဲခတ်လိုက်တဲ့အခါမှာအုပ်ဖုတ်လုံသားတွေရဲ့ထုံးစံအတိုင်းပင်ပင်မမှန်ကြမ်းကြမ်းတမ်းတမ်းတွေလုံနေရတာမြင်တော့လက်လျှော့လိုက်မိတာပေါ့။သူဟာအလုတ်မလုတ်ချင်လို့မဟုတ်ပေမဲ့ခန္ဓာကိုယ်ကပိမ့်ပိမ့်သေးသေးနဲ့မှုအလौကျန်းတွေလုံနိုင်တော့တဲ့အနေအထားမရှိဘူးလေပြီးတော့အဲ့ဒီအုပ်ဖုတ်သမားတွေလို့သာလောက်ရရင်တရထက်နဲ့တည်သွားနိုင်တယ်လို့ကိုကိုကိုယူဆမိတာကြောင့်ကြောင်ရဆိုင်ဖို့လေးကိုအသာပဲမမြင်ချင်းအောင်စောင့်နေလိုက်ရတယ်ဆိုပါတော့သူတို့အိမ်မကသူ့ရဲ့အကိုရဲ့အမေရဲ့တားမိ၃ယောက်ရှိပြီးဒီမျိုးကိုပြောင်းလာတာလဲမကြသေးဘူးဗျအိမ်မအမေကကုံဆုံဆိုင်လေးဖွင့်ထားပြီးဈေးရောက်နေသူတို့ညီကိုနှစ်ယောက်ကတော့လူခွဲပြီးဒီမျိုးထဲမှာအလौတစ်ခုရလို့ရညာလိုက်ရှာကြတာပေါ့အိမ်မှာဖွင့်ထားတဲ့ကုံဆုံဆိုင်ဆိုတာကလည်းအမည်သာခံထားတာပါဘာပစ္စည်းမှစုံစုံလင်းလင်းမတင်နိုင်ပါဘူးဒီတော့စားဝတ်နေရေးအတွက်ကြောင့်သူတို့ညီကိုနှစ်ယောက်လဲဒီလိုမျိုးနေတိုင်းအလौတွေလိုက်ရှာနေလိုက်ကြတာနှစ်ပတ်သုံးပတ်လောက်တောင်ရှိနေပြီဘာလို့မှလဲရှာလို့မရသေးဘူးဆိုပါတော့နေတိုင်းအမေပေးလိုက်တဲ့ပတ်စံတရားကိုယူနေပူပူထဲမှာအလौရှာထွက်ရင်ကြာလာတော့အိတ်ထဲမှာပါလာတဲ့ရက်ခွက်ထောက်ခံစာနဲ့ရက်စကန်ထောက်ခံစာတွေကလည်းခဏခဏထုတ်ကြည့်ပါများလို့ရိနွမ်းလာတဲ့အနေအထားတော့ဖြစ်နေပြီဗျဒီလိုနဲ့တရမှာတော့မြို့ထဲကနေထွက်လာရင်မြို့ဘောလုံးကွင်းကြီးရဲ့မျက်နှာစာကြောင်ညာဆိုင်ပုံမှာကြောင်ညာစာတန်းလေးတစ်ခုကိုတွားတွေ့တယ်။အဒီစာတန်းလေးကတော့အားကစားဝန်ကြီးဌာနလက်အောက်မှာအလုံးလုံးကြဖို့ကြီးကြပ်ရည်မှုနဲ့ရုံးအကူရှောက်ထားနိုင်တယ်ဆိုတဲ့အလုတ်ခေါ်စာလေးကိုတွေ့တော့သူလည်းဝမ်းသာအားရဖြစ်သွားတာပေါ့။တကယ်တော့သူဟာကြီးကြပ်ရည်မှုတို့ရုံးအကူတို့ဆိုတာကိုဘာမှန်းတောင်သိချာမသိပါဘူး။ဒါပေမဲ့ဘာပဲဖြစ်ဖြစ်အလုတ်တစ်ခုရအောင်ရှောက်မယ်ဆိုပြီးကြီးကြပ်ရည်မှုရာတို့ကိုတွားရှောက်လိုက်တယ်ဗျ။ဒါပေမဲ့ပြဿနာကသူ့မှာဆယ်တန်းအောင်လက်မှတ်တွေရက်ွက်ထောက်ခံတာတွေအကုန်ရှိပြီမဲ့အသက်16နှစ်မပြည့်သေးလို့ဆိုတဲ့အကြောင်းပြချက်ကြောင့်အလုံးမရခဲ့ဘူးဆိုပါတော့ဗျာဒီလိုနဲ့ပဲစိတ်ပြက်လက်ပြက်နဲ့အိမ်ကိုပြန်ရောက်လာတဲ့အခါမှာအမေဖြစ်သူကိုအလုံးရှာမရသေးတဲ့အကြောင်းပြောပြတာပေါ့အမေကတော့ဘာမှထူးထူးခြားခြားမပြောဘဲအချိန်ရှိတုန်းအလုံးထွက်ရှာအောင်လို့ပဲပြန်ပြောတဲ့ဒါကြောင့်သူလဲရေအိုးစင်ကရေဝဝတစ်ခွက်ကိုတောက်ပြီးအမေပြောသလိုအလုံးရှာဖို့ပြန်ထွက်လာခဲ့လိုက်တော့တာပေါ့ဒီလိုနဲ့တနေသာကုံသွားတယ်ဘာအလုပ်မှလဲမဲမဲရရမရတာမို့ညနေပိုင်းမှာစိတ်ညစ်ညစ်နဲ့ပဲအရက်ဆိုင်မှာဝင်ထိုင်ရင် BE တစ်ပိုင်းဝင်တောက်ခဲလိုက်တယ်ဗျအဲ့ဒီခေတ်က BE တစ်လုံးရဲ့တန်ဖိုးဟာ150ဖြစ်ပြီးသူ့လက်ထဲမှာရှိတဲ့ငွေကတော့တစ်ပိုင်းဘိုးပဲရှိတာကြောင့်တစ်ပိုင်းပဲတောက်လာခဲ့ရတယ်ဆိုလဲမမာဘူးဗျရက်ဆိုင်မှာအလကားရတဲ့နှမ်းပတ်ချင်းရက်စားကိုအမီးလုံရင် BE တစ်ပိုင်းတောက်ပြီးတာနဲ့အိမ်မပြန်ကျင်သေးတာကြောင့်မြစ်စိတ်ကိုလမ်းလျှောက်သွားလိုက်ရင်မြစ်ကိုဖြတ်ထိုးထားတဲ့ကျိုးတရားလေးပေါ်မှာလှဲ့အိပ်ပြီးအတွေးနယ်ချက်နေမိတယ်ဆိုပါတော့ဗျာအဲ့ဒီလိုမျိုးညာပိုင်းအချိန်လေးမှာတရားလေးပေါ်တယောက်ထက်လှဲ့အိပ်ရင်ကောင်းဝင်ကြီးကိုကြည့်နေတော့သူ့အနာကိုလူတယောက်ယောက်လာတယ်ဗျအဲ့ဒီလူကလည်းအရက်မူးနေပြီးတချင်းတကြောကြောဆိုရင်တရားပေါ်တက်လာတာမို့တဖြည်းဖြည်းနဲ့သူ့အနာယောက်လာတဲ့အချိန်မှာသူကလည်းဘာရဲ့ညာရဲ့မဟုတ်ပဲတချင်းဆိုနေတဲ့သူကိုကြည့်ပြီးအဲ့ဒီလူဆိုနေတဲ့တချင်းကိုနောက်ကနေလိုက်ပြီးဆိုမိလိုက်တယ်ဒီတော့မှဟိုလူကသူ့ကိုသတိထားမိသွားပြီးတယောက်နဲ့တယောက်မိတ်ဆက်စကားပြောကြရင်ခင်မင်သွားကြတယ်ဆိုပါတော့တရားလေးပေါ်မှာနှစ်ယောက်သားစကားတွေပြောလိုက်တချင်းတွေဆိုလိုက်နေပဲသူတို့နှစ်ယောက်ဟာအဲ့ဒီညမှာပဲငယ်ပေါင်းကြီးပေါ်တွေလိုတငယ်ချင်းတွေဖြစ်သွားတယ်ဗျာကျိုးတရားလေးပေါ်မှာသူနဲ့ခိုင်မြဲနဲ့စခင်ကလေးကခိုင်မြဲဟာအစိုးရယုံတစ်ခုမှာယုံအကူဖြစ်အလုရနေပြီးသားပါပြီးတော့သူကနောက်အလုတစ်ခုအနေနဲ့မျိုးတွေကအိမ်တွေကိုစပိန်လေးနဲ့သတင်းစာလိုက်ပို့တဲ့အလုကိုလုပ်သေးတယ်ဗျာဒီတော့ခိုင်မြဲဟာသူ့ရဲ့စာရင်ပုံမှန်ဝင်ငွေရှိပြီးသုံးနိုင်ဆွဲနိုင်တဲ့သူဆိုလဲမမာဘူးပေါ့ဗျာ။နောက်ရရောက်မှာတော့ခိုင်မြဲရဲ့မိဆက်ပေးမှုကြောင့်ပဲသူ့ရဲ့တငယ်ချင်းတွေဖြစ်ကြတဲ့ဇောပိုင်ဖိုးသက်တို့နဲ့ဆက်ပြီးခင်မင်ခဲ့ပြန်တယ်။လေယောက်အဖွဲထဲမှာကျော်သောကနောက်ဆုံးမှပူပေါင်းတဲ့သူဆိုပေမဲ့
တခြားသူတွေအကုန်လုံးကသူ့ကိုခွဲခြားဆက်ဆံတာမျိုးမရှိပဲညီကိုအရင်တွေလိုတကယ်တငယ်ချင်းအစ်စ်မှန်ဖြစ်ပေါင်းကြတယ်ဗျဆိုတော့အခုမှမျိုးကိုပြောင်းလာတဲ့ကျော်စောဟာလဲတယောက်တည်းရောင်ချာချာဖြစ်နေတာကနေတငယ်ချင်းတွေဘာလဲရလာတော့သူတို့ရဲ့အားပေးမှုကြောင့်ပဲအရင်ကလို၆ကက်ကက်တော့မဖြစ်တော့ဘူးပေါ့ပြဿနာကသူဟာအခုချိန်ထိကိုအလုံးမရသေးတာပဲဗျသူထက်အရင်အလုံးရှာရခက်မယ်လို့ထင်တဲ့အကိုဖြစ်သူကချမ်းတချမ်းမှာတန်ရှင်းရေးဥယျာဉ်မှုဆိုတဲ့အလုပ်ကိုရသွားပြီမဲ့သူကတော့ဒုံရင်ဒုံရင်ပဲပေါ့ဒါကြောင့်လောလောဆယ်အလုံးမရှိသေးတဲ့သူ့ကိုခိုင်မြဲကသူအလုံးလုံးတဲ့သတင်းစာထက်တဲ့အလုံးမှာဝင်ကူခိုင်းတော့လာသာမရပြီမဲ့ပုံမှန်လက်ဖက်ရည်ဘိုးတော့ကိုအိမ်ကနေပြန်မတောင်းရတော့ဘူးဆိုပါတော့သတင်းစာထက်တဲ့အလုပ်ဆိုတာကလည်းဒီတိုင်းယထာဘူတာကိုသွားပြီးယထာပေါ်မှာပါလာတဲ့သတင်းစာထုတ်ကြီးကိုဘူတာမာရင်တည်ပြီးချရတယ်ပြီးတော့အဲ့ဒီသတင်းစာထုတ်ကြီးတွေကနေမှဟိုတရွတ်ဒီတရွတ်ပြန်ကျဲနေတဲ့သတင်းစာတွေကိုစာမျက်နှာကိုက်ညီအောင်လိုက်စီပေးရတာမို့တော်တော်ကိုလက်ဝင်တယ်လို့ပြောရမယ်ဗျအဲ့ဒီလိုမျိုးစီထုတ်ပိုးပြီးလို့သတင်းစာတွေအစင်လိုက်ဖြစ်ပြီးဆိုမှခိုင်မြဲကသူ့ရဲ့တန်ကြီးတက်နေတဲ့စပိန်မော်ကိုသတင်းစာတွေထက်တင်ရင်မြို့ထဲကအိမ်တွေကိုလိုက်ဝေပေးတာပေါ့သူတို့နှစ်ယောက်ဟာအဲ့ဒီလိုလုံနေတဲ့အချိန်ဇောပိုင်ကတော့ကွန်းရဆိုင်လေးထောင်ပြီးကွန်းရရောင်းတယ်လို့ဖိုးသက်ကလည်းသူမြပယံအဖွဲထဲမှာပယံနောက်လိုက်အဖြစ်လုံကိုင်းနေတယ်ဗျ၄ယောက်စလုံးဟာအခြေခံလူတန်းသားတွေဖြစ်ကြပြီးအဲ့ဒီအထဲမှာမှသူက၁၀တန်းအောင်မိသားကောင်ဆိုတော့အနူတော်ထဲမှာလူကြောဖြစ်နေတာပေါ့အဲ့ဒီလိုမျိုးသူတို့တွေတနေ့ကုန်ပင်ပင်ပန်းပန်းအလုံးလုံးပြီးညနေပိုင်းရောက်လာရင်တော့ခွာညိုရင်နာဆိုတဲ့လက်ဖက်ရည်ဆိုင်မှာ၄ယောက်သာစုထိုင်ပြီးတယောက်နဲ့တယောက်တဟီဟီတဟာဟာနဲ့စားလိုက်နောက်လိုက်ဆဲလိုက်ဆိုလိုက်လို့ရင်တနေကုန်ပင်မန်းသမျှအပန်းဖြေရရတယ်ဆိုပါတော့အခုလက်ထုံးစံအတိုင်းလက်ဖက်ရည်ဆိုင်မှာလူစုံတော့ဖိုးသက်ကအလုံးမရှိတဲ့သူ့ကိုသူနဲ့အတူတူပေးရန်လုံမလားလို့မေးတယ်ဗျဒါပေမဲ့ပြဿနာကသူကပင်ပင်ပန်းပန်းကြမ်းကြမ်းတမ်းတမ်းတွေမှမလုံနိုင်ပဲကိုပေးရန်လုံဆိုတာကသူလည်းအရင်ကလုံဖူးပါတယ်မစလာပန်းတရားတာနဲ့တင်တရားထဲနဲ့ဖျားသွားတာကြောင့်သူလည်းအဲ့ဒီအလုံးဖက်ကိုစိတ်ကူးမလဲပြစ်တော့တာပါဒါကိုလည်းဖိုးသက်နားလည်အောင်တေချာရှင်းပြရသေးတယ်ဗျမဟုတ်ရင်သူ့စိတ်ထဲမှာဒီကောင်ကအလုံးရှာနေတယ်လဲပြောသေးတယ်ဖင်ကောင်ကကျဲလိုက်တာလို့ထင်သွားမှာဆိုသေးတာကိုဖိုးသက်ကလည်းနားလဲပါတယ်တကယ်တော့ပေးရန်အလုံးဆိုတာသူ့လိုအတန်းပညာမရှိငငယ်ကလေးကကြုံရကြပန်းအလုံးကိုဝင်လုံနေတဲ့ကောင်အတွက်တောင်ပင်ပန်းသေးတာဒါကြောင့်သူကိုယ်တိုင်တော့အလုံးလေးပြောင်းလို့ဖို့စိတ်ကူးနေတာပေါ့အဲ့ဒီအလုံးဆိုတာကလည်းတခြားမဟုတ်ဘူးအခုသူစောက်လက်ဆတိုက်လေးအချောတက်ပြီးသွားရင်သူ့အမေကိုပြောပြီးစိုက်ကားလေးတစ်စီးထောင်းမယ်ပေါ့ဘာပဲပြောပြောသူများနောက်လိုက်ပင်ပင်ပန်းပန်းတွေလုံနေရမှာနဲ့စာရင်ကိုပိုင်စိုက်ကားလေးတစ်စီးပိုင်တာကမှဟန်ကြလေအောင်မဲလို့တွေးမိတဲ့ဖိုးသက်ရဲ့စိတ်ကူးကိုဇော်ပိုင်ကလည်းဝမ်းသာအားရထောက်ခံတယ်ပြီးတော့သူ့ကိုင်းရဆိုင်အတွက်နေတိုင်းဈေးထဲကနေကိုင်းချင်းတယ်ပေးဖို့တာဝန်ပေးလိုက်တော့ဖိုးသက်ခင်ဗျာလဲစိုက်ကားကဘယ်ဒီနေမှမသိသေးဘူးပုံမှန်ဖောက်တယ်ကရလာပြီဆိုတော့တဖြည်းဖြည်းနဲ့သူ့ဘာသာသူသဘောတွေကြာနေတာပေါ့ဒီလိုနဲ့သူတို့လေးယောက်သားစိုးတူကောင်းတူတိုင်းမင်းလိုက်ကြအလုံးလေးတွေလောက်ကြနေဖြစ်နေပေမဲ့ကျော်သောကတော့နှစ်လကျော်ကြာတဲ့အထိအလုံးမရသေးဘူးဗျအဲဒီနေ့မှာတော့သူတို့ထိုင်နေကြလက်ဖက်ရည်ဆိုင်ကလေးတီခိုင်မြဲကဝမ်းသာအားရနဲ့ရောက်လာပြီးမြို့နယ်ခုနှစ်မိုင်လောက်ဝေးတဲ့ဘီးလက်မြေစိတ်ယုံတစ်ခုမှာလုံသားအစ်တွေခေါ်နေကြောင်းသူ့ကိုလာပြောတယ်ဒီတော့သူကလည်းဝမ်းသာအားရဖြစ်သွားပြီးခါတိုင်းလိုရေရေမောမောပြောနေတဲ့စကားဝိုင်းတော်စိတ်မပါတော့ပဲအိမ်ကိုပြန်ပြီးအမေကိုဒီအကြောင်းပြောပြချင်တာပေါ့ဒီလိုနဲ့နောက်ရက်မှာအမေစီကနေလမ်းစိတ်ပတ်စံ200တောင်းထုံးစံအတိုင်းထောက်ခံစာတွေအပြည့်တက်ကြွမှုတွေအပြည့်နဲ့စိတ်ယုံစီကိုအလုံးလျှောက်ဖို့ချီတက်သွားလိုက်တယ်ဆယုံကိုရောက်ရောက်ချင်းမြင်လိုက်ရတဲ့မြင်ကွင်းကတော့မိโกခေါင်းတော်ကြီးကနေကြောက်အမှုံတွေဟာအယက်မျက်နာအဖက်ဖက်ကိုပြန့်လွင့်နေပြီအဲ့ဒီကြောက်မှုံတွေကလည်းဆယုံတစ်ခုလုံးနဲ့မကပဲအနီးနားကရွာတွေအထိပါဖုံးလွှမ်းနေတယ်ဆိုပဲဗျနောက်ပြီးဆယုံဝင်းထဲမှာကသူ့လိုလှုပ်လှုပ်ဖို့လာလျှောက်တဲ့အင်တာဗျူးဖြေမဲ့သူတွေကလည်းဒီကိုရောက်နေပြီနိုင်ဝက်အတွင်းမှာပဲစပင်းတွေမြခုံးတွေကအစဖြူပြပြတွေဖြစ်ကုန်တဲ့ဘာပဲပြောပြောသူကတော့အလုံးရကိုရမှာဖြစ်လို့အများနည်းတူတန်းစီပြီးအင်တာဗျူးဖြေဖို့ကိုဆိတ်ရှိလက်ရှိစောင့်နေရတာပေါ့ဗျာဒီဒီချိန်မှာတော့သူကံကောင်းသွားတယ်ပြောရမယ်ဘာလို့လဲဆိုရင်အင်တာဗျူးဖြေတာကိုအောင်ပြီးအလုံးရသွားတာကိုဗျာဒါကြောင့်အိမ်ပြန်ရောက်ရောက်ချင်းအမေကိုဝမ်းသာအားရနဲ့ပြောပြသလိုညနေပိုင်းရောက်တော့လဲအိမ်ကနေပတ်စံထက်တောင်းပြီးအလုံးရတဲ့အထိတ်မှတ်အဖြစ်ဟိုသုံးကောင်ကိုဘီအီးနှလုံးထောင်ပေးလိုက်တယ်ခိုင်မြဲဇောပိုင်းဖိုးသက်တို့ကလည်းသူအလုံးရတာကိုသိတော့ဝမ်းသာအားရဖြစ်ပြီးထုံးစံအတိုင်းစားလိုက်ကြနောက်လိုက်ကြနဲ့ပျော်နေကြတာပေါ့ဘီအီးလေးဝင်ပြီးခဏကြာတော့ခိုင်မြဲကထဖောက်လာတယ်ဗျအဲ့ဒါကတော့သူတို့ရုံးမှာဆေးမလုံနေတဲ့မတ်တွေကိုသူကကြိုက်နေတာကြာပြီဒါကြောင့်နောက်ရက်မှာစာလိုက်ပေးမယ်ဘာညာလုံရောဗျာဒီတော့ဇော်ပိုင်းကမင်းစော်ကြီးကမမိုက်ပါဘူးကွာဂျပုမဘာဖြစ်တယ်ညာဖြစ်တယ်နဲ့ပြောတော့ခိုင်မြဲကထဆဲတော့တာပေါ့အဲ့ဒီလိုဆဲလိုက်ဆိုလိုက်ကြတဟီဟီတဟာဟာနဲ့မို့အဲ့ဒီအချိန်လေးဟာသူတို့အတွက်နိဗ္ဗာန်ဘုံလေးတစ်ခုလိုဖြစ်နေတယ်ဆိုလဲမှားမှားဘူးပေါ့
အရင်နောက်ဆိုင်ကနေအရက်ထမှပြီးဖိုးသက်ဆိုင်ကားရှာနေတဲ့အကြောင်းဇောပညီလေးအကြောင်းသူကလည်းအလုပ်ရပြီဆိုတော့ဒီနှစ်မှာအဝေးတင်တက္ကသိုလ်တက်နိုင်ပြီဆိုတဲ့အကြောင်းတွေပြောရင်မိုးလည်းတော်တော်ချုပ်သွားသလိုလူတွေလည်းတော်တော်ကိုမူးသွားကြတယ်ဆိုပါတော့ဗျာ။နောက်ရက်မှာစက်ယုံကိုအလုံစင်းတော့သူတို့စက်ယုံကအစိုးရယုံတွေလိုစနေတနေ့ဝင်နားတာမဟုတ်ဘဲနေတိုင်းညတိုင်းခွဲပြီးလုံကြရတာဗျာ။သူတို့ကြောက်ခွဲဆက်ဌာနမှာလူ24ယောက်ရှိတော့အဆိုင်ကို3ဆိုင်ခွဲပြီးတရက်ကို8နာရီစီအလုပ်လုပ်ကြရတယ်။ဆိုတော့တခါတခါနေပဲလုံရတဲ့အခါရှိသလိုတခါတခါလဲညာပိုင်းတွေလုံရတာပေါ့။ဒီတော့ခိုင်မြဲတော့နေတိုင်းစုံပြစ်သလိုခွာညိုရင်နဲ့မှလဲထိုင်ပြကြတယ်။ညာတိုင်းစင်းတဲ့အချိန်တွေဆိုရင်လဲနေကင်းပဲအားရကြောင့်ခိုင်မြဲရဲ့သတင်းစာအလုပ်တွေကိုကူလုပ်ပေးပြတယ်ဆိုပါတော့။သူဟာဘီလက်မြေစက်ယုံကကြောက်ခွဲဆက်ဌာနမှာလုပ်တာဆိုတော့တခါတလေတော့ပင်ပန်းတဲ့ရက်တွေရှိတယ်ဗျ။စက်ယုံရဲ့ထိတ်ကထုံးကြောက်တောင်ကြီးကိုရန်တွေနဲ့သိပ်မိုင်းခွဲမိုင်းခွဲလို့ရလာတဲ့ကြောက်တောင်ကြီးတွေကိုတောင်ပေါ်ကနေတောင်အောက်ထိကားတွေနဲ့လာချရတယ်။ပြီးမှအဲ့ဒီကြောက်တောင်ကြီးတွေကိုဟော်ပါဆိုတဲ့အပေါက်ထဲကိုဟိုင်ဒရောလစ်ကားတွေနဲ့သွန်ချလိုက်တော့အထဲမှာရှိတဲ့ဆက်တွေတဲကတန်တူတွေဟာကြောက်တောင်ကြီးတွေကိုအစိမ့်စိမ့်မွားမွားဖြစ်သွားအောင်အကုန်ကြိတ်ခွဲသွားတော့တာပေါ့။သူတို့ရဲ့ပင်ပန်းရတဲ့ရက်ဆိုတာကအဲ့ဒီဆက်ထဲမှာရှိတဲ့တန်တူတွေကိုလဲလှယ်ရတဲ့နေပဲ။တောကလောက်ပုံစံတန်တူကြီးတုံးတုံးဟာပိတ်တဲ့ချိန်50ကျော်လောက်လေးပြီးအဲ့လိုမျိုးတန်တူကြီးအလုံး90လောက်ကိုနှစ်ပတ်တစ်ကြိမ်လောက်လဲပေးရတယ်ဆိုပဲဗျတခါတခါတန်တုံးအည်အတွင်းညံ့လို့တပတ်တစ်ခါလဲပေးရတဲ့အခါတွေတောင်ရှိတယ်အဲ့လိုရက်တွေဆိုရင်တော့ခါးရိုးတွေဖြစ်ဖြစ်မြည်အောင်ထမ်းပေးရောပဲကြံတဲ့ရက်တွေကတော့အေးအေးဆေးဆေးပါပဲကြောက်တုံးတွေခွဲတဲ့ဌာနမို့လို့မိုးပြိုမတက်အတန်တွေစူညာနေပေမဲ့ကြာတော့လဲနားရင်သွားတယ်ပဲဆိုပါတော့သူတို့ဌာနရဲ့ဌာနဝဲမှုကိုစော်နီကသဘောကောင်းသလိုစူမှုကြီးဦးနိုင်ဝင်းကလည်းသဘောအကောင်းကြီးမဟုတ်ပေမဲ့သူကလည်းမစိုးပါဘူးဘာလို့လဲဆိုရင်ဦးနိုင်ဝင်းကအရက်တောက်နေရရင်ဘသူကိုမှမစူးမစဲပေမဲ့အရက်မတောက်ရလောက်အောင်ထိအလုံများတဲ့ရက်တွေဆိုရင်တော့မဲမဲမြင်ရအကုန်စဲတော့တာဘို့ဗျသူတို့ထဲကနောက်တစ်ယောက်ကတော့စိတ်မူးဦးထေးမြင့်ဆိုတဲ့သူဖြစ်ပြီးအဲ့ဒီသူကတော့24နာရီမှာ3နာရီလောက်ကချောင်းမယ်ဆိုနေတဲ့သူချောင်းဆိုးတာရက်သွားတာနဲ့တပြိုင်တည်းစေးဘောလေးကိုမင်းညိရွာထဲကဝဲလာတဲ့ချဲအရက်ပလင်းလေးကိုဖြွင့်ပြီးမော့တော့တာပဲတခြားသူတွေဘလို့အောက်ဆိုင်တွေဘလို့လာတာတွေရတယ်မသိပေမဲ့သူကတော့တလောက်ကို1300ရတာကြောင့်ပင်ပန်းပေမဲ့တန်တယ်ပဲဆိုပါတော့သူကစက်ယုံမှာအဲ့ဒီလိုလုံးလက်ချလဲရိုက်နေရင်တလားလောက်အကြာမှာတော့ဖိုးသက်ကရှိစုမဲစုငွေလေးနဲ့စိုက်ကားလေးလေးစီးဝယ်နိုင်သွားတယ်ဗျဒီတော့သူတို့အဖွဲ့ကလည်းဖိုးသက်ရဲ့စိုက်ကားဖွင့်ပွဲအထိတ်မှတ်နေနဲ့ဒေါ်မုံရဲ့ဘုံဆိုင်လေးမှာဘီအီးလေးတွေသွားကြကြတာပေါ့ရဲဆိုင်ကပြန်တော့လဲဖိုးသက်ကသူ့အရက်မူးနေတာတောင်စိုက်ကားနင်းနိုင်အောင်ကြွားတဲ့အနေနဲ့သူတို့တယောက်ချင်းစီရဲ့အိမ်ကိုစိုက်ကားနင်းပြီးလိုက်ပို့တယ်ဆိုပဲဗျပြီးမှသူကမြို့တစ်ဖက်အစွန်ကတဲလေးလေးမှာရှိတဲ့သူ့အမေစီကိုပြန်သွားတယ်ဆိုပါတော့ဖိုးသက်တို့ကအမေတစ်ခုသားတစ်ခုဖြစ်ပြီးသူကကြုံရအလုပ်ကိုလုပ်တယ်လို့သူ့အမေကတော့ဈေးထဲမှာပန်းရောင်းတဲ့ပြဒနာကသူ့အမေဟာနှလုံးထီတွေဆွတ်ထိုးနေတာကြောင့်တစ်ခါတစ်ခါပန်းအောင်မရောင်းနိုင်ပဲအရင်ပြုတ်ပြုတ်သွားတဲ့နေ့တွေလည်းမနေဘူးပေါ့သူတို့အဖွဲတွေနဲ့စုံလို့အဲ့ဒီအကြောင်းတွေကိုညင်းညူပြောပြတတ်ပေမဲ့တိတ်မကြခင်မှာပဲဟာသားတစ်ခုစီရောက်သွားပြီးဟီဟီဟာဟာတွေဖြစ်သွားတာပါပဲဒါပေမဲ့ညီညီညူညူခနာတဖြုတ်တွေများလာတော့လေလူဟာဘယ်ခံနိုင်မှာတော့မလဲဗျာဒီနေ့မှာတော့ဖိုးသက်ကနေပဲအစပြုပြီးအစွဲကောင်းတာကြောင့်သူတို့လေးယောက်ဟာမြို့အစွန်ရက်ွက်ကပြစ်တစားအိမ်တိမ်ကိုရောက်သွားကြသေးတယ်ဗျာဟိုရောက်တော့သူ့ရဲ့မဟေသီဟာနှကန်းကွက်နဲ့အမာကြီးတယောက်ဖြစ်နေတာမို့စိတ်ညစ်သွားပေမဲ့သူလဲရောက်မှတော့မထူးပါဘူးဆိုပြီးအဲ့ဒီအမာကြီးနဲ့ပဲနှစ်ပါးသွားလိုက်ရတော့တာပေါ့အဲ့ဒီအိမ်ကအပြန်မှာတော့မြို့အစွန်မှာပဲရှိတဲ့ဖိုးသက်ရဲ့တဲလေးထဲမှာလေးယောက်စလုံးဝင်အိတ်လိုက်ပြီးအဝေးကမြင်နေရတဲ့မှိန်ပြပြလာချမ်းကွေးလေးရယ်ကောင်းကင်ဟာကျဲတွေရယ်ကိုကြည်ရင်သောသောကသူတို့ရဲ့အတွေ့အကြုံတွေကိုစမြုံပြန်ရင်ပေါ့မနက်မိုးလင်းတော့ဖိုးသက်အမေရဲ့ထမင်းချမ်းကဲနဲ့ငေယိုသီးတောင်းလက်ရာကိုလေးယောက်သားပလုတ်ပလောင်စားကြပြီးကို့အိမ်ကိုပြန်ကြဖို့လမ်းလျှောက်ထွက်တဲ့အချိန်မှာမင်းညားကသူတို့သွားတဲ့အိမ်ကလေးကိုဟိထနေတဲ့အမိုက်ပုံကြီးရဲ့ဘေးရိုင်နဲ့တဲတန်းလေးတစ်ခုအဖြစ်မြင်လိုက်ကြရတယ်ဆိုပါတော့တဲတန်းလေးနောက်မှာတော့အရင်မိတိကျိုသက်တွေမပေါ်ခင်တုန်းကမြို့သွင်းဆိုင်ဟောင်းတစ်ခုရှိခဲ့တယ်ဗျနောက်တစ်ချိန်မှာအဲ့ဒီတင်ញိုင်ဟောင်းရဲ့မင်းညင်းညစ်အုပ်ကူတွေနဲ့စူဂျုံတွေကြားမှာဖိုးသက်ရဲ့ခြေခွဲတွေဟာမရှုမလဇက်သိမ်းဖြစ်လာလိမ့်မယ်လို့တော့ဘသူမှကြုံမသိနိုင်ခဲ့ဘူးဆိုပါတော့ဗျာဒီလိုနဲ့နောက်ရက်တွေမှာကို့အလုပ်ကိုပြန်လုပ်ကြရင်ခိုင်မြဲဆိုတဲ့ကောင်ကတော့သူ့စိတ်ကူးတွေကအတိုင်းပဲမတ်တွေကိုစာလိုက်ပေးလိုက်တဲ့မတ်တွေကလည်းသူ့ထမင်းညိုင်ထဲတဲ့ဆွဲချင်းတွေကိုရေးသားသာထည့်ပေးတာမမြင်ချင်းအောင်ဆောင်ပြီးယူသွားတာကြောင့်အချိန်နေကောင်းတယ်လို့ပဲပြောရမှာပေါ့ပြဒနာကခက်ခဲတဲ့စုံသားကန်းကြီးအပြီးမှာခိုင်မြဲဆိုတဲ့ကောင်အဖြေဘလို့ပြန်တောင်းရမှန်းမသိဘူးဖြစ်နေတယ်။ဒီတော့ခွာညောရင်နာမှာထားရင်တယောက်တစ်ပေါက်အကြံတွေဝိုင်းပေးဟုတ်တာတွေရောမဟုတ်တာတွေရောပြောနေကြတော့ဆဲလိုက်ကြဆိုးလိုက်ကြဟားလိုက်ကြနေပဲပေါ့။
ခမည်းကလည်းဒီနေရာမှာတော့ပါတယ်လို့ပြောရမယ်ဗျ။ဤသာသာပေးပြီးတဲ့နောက်ရက်တွေမှာမတ်သွေနှောင်းကိုသွားကလေးမုံတောင်းနေတဲ့ပုံစံမျိုးနဲ့အဖြေမပေးသေးဘူးလား။အဖြေပေးပါတော့မတ်သွေရဲ့ဘာညာလို့တော့တိတ်မကြခင်မှာပဲသူနဲ့မတ်သွေတို့နှစ်ယောက်လဲတမီးကြီးသားတွေဖြစ်သွားကြတယ်ဆိုပါတော့ဗျာ။ခမည်းရဲ့အဖြေတောင်းတဲ့ပုံစံကလည်းအစမ်းဗျ။ရုံစင်းတဲ့အချိန်မတ်သွေနှောင်းကတခေါက်ကောက်လိုက်ပြီးမတ်သွေတို့အိမ်နာရောက်ခါနေမှာစပိန်နဲ့လမ်းကိုပိတ်ရက်လိုက်ရင်အဖြေမပေးရင်ဒီနေ့မပြန်ရဘူးဗျာဘာညာနဲ့လှုပ်တဲ့ဒီတော့မတ်သွေကလည်းဒီနေ့ကတောက်ကြနေမလို့ရုံပွင့်နဲ့တင်းတင်းလာနေကြမှာအဖြေပေးမယ်လို့ပြန်ပြောတာပေါ့ခမည်းကလည်းသူ့ကိုချက်ချင်းအဖြေမပေးလို့အင်းတင်းတင်းလုံနေသေးပေမဲ့နောက်ဆုံးမှာတော့ကျွန်တော်ကိုချက်ရင်အဲ့ဒီနေ့ကျအင်ကြီးအင်းကြီးဝက်ခက်ပြီးရင်ဘက်မှာလည်းနှင်းစီပန်းလေးထိုးခဲ့လို့ပြောပြီးပြန်လာခဲ့လိုက်တယ်သူတို့အဖြစ်ပြက်တွေကိုအဆအဆုံးမြင်လိုက်ရတဲ့ကြော်တော့ကလည်းခွာညိုရင်နဲ့မှလူစုံတော့ဟိုကောင်တွေကိုခိုင်မြဲအဖြေတောင်းနေတဲ့ပုံစံလုပ်ပြပြီးဟားကြတာပေါ့ဗျာလက်ရောက်စလုံးတဝဝတဟားဟားနဲ့လက်ဖက်ရည်တွေသီးဘိုက်ကြောတွေအောင့်နေတီဟားပြီးမှခိုင်မြဲရဲ့တင်းလာနေကိုစောင့်ကြည့်ကြတာပေါ့လို့ပြောပြီးလူခွဲလိုက်ကြတော့တယ်ဒါပေမဲ့ခိုင်မြဲကံကောင်းပါတယ်တင်းလာနေရောက်တော့မတ်သွေကခိုင်မြဲပြောသလိုပဲအင်ကြီးအနီလေးကိုဝက်ရင်ဘတ်မှာနှင်းစီပန်းလေးထိုးပြီးအဖြေပေးလိုက်တော့ဟိုကောင်လည်းဥတွေမြူးပြီးမတ်သွေရဲ့နောက်ကိုလိုက်သွားလိုက်တာသူတို့ကိုတော့လှဲ့မကြည့်နိုင်တော့ဘူးဆိုပါတော့ဗျာစေယုံမှာနေတိုင်းကြတဲ့အပတ်ဒီအလုံးသိမ့်မရှုပ်တဲ့ရက်တွေဆိုရင်သူဟာဆိုင်လိုအလုံးကြီးပေါ်တက်ပြီးစာဖတ်နေတတ်တယ်။စာဖတ်လို့ညင်းဝေလာပြီဆိုရင်တော့အပေါ်သီးကမြင်နေရတဲ့ရှူဝင်းကိုငေးမော်တာပေါ့။ဒါပေမဲ့ပဝန်းကျင်တစ်ခုလုံးကြောက်ပုံတွေနဲ့ဆေးချေထားတာကြောင့်ရှူဝင်းကောင်းတော့မဖြစ်ခဲ့ပါဘူး။ရန်နဲ့ခွဲပြီးကြောက်သားတွေထုတ်ယူထားလို့ပုံပြက်ပန်းပြက်ဖြစ်နေတဲ့ကြောက်တောင်ကြီးရဲ့အဒီကြောက်တောင်ကြီးဘောကဖုံလုံးတွေကြားမှာအတန်းလိုက်မောင်းနေနေတဲ့ကြောက်တဲ့ကားကြီးတွေကိုအဝေးကနေမှုံပြပြမြင်ရတာမို့ဘဲကိုဘာအတွက်သွားနေမှမသိတဲ့ပြောစိတ်တန်းလေးကိုကြည့်နေရသလိုပါပဲ။ဆိုင်လိုဘောတဲရမှာပြင်းတဲ့နေ့တွေဆိုရင်တော့သူကအနီးနားမှာရှိတဲ့ရွာတွေကိုအလဲသွားပြစ်တယ်ဗျ။ရွာထဲမှာကသူနဲ့ခင်တဲ့အရက်ဆိုင်ရှိတာကိုဆေးရုံအနီးမှာရွာ6ရွာရှိတယ်ဆိုပေမဲ့အရက်ဆိုင်ရှိတာကတော့အနောက်ဘက်ကရွာ2ရွာမှာပဲရှိတာပါ။မြို့ပေါ်ကနေ BE အစီတွေကိုဝယ်စင်အိုးကြီးနဲ့ပြန်တဲပြီးဆက်ရောက်တဲ့ဆိုင်နဲ့နောက်တစ်ဆိုင်ကတော့သူတို့ဘာသာချက်တဲ့ချက်အရက်ရောင်းတဲ့ဆိုင်ပဲပေါ့။သူကလည်းဌာနမှုတွေစိတ်မှုတွေကိုအဲ့ဒီဆိုင်တွေကနေအရက်ဝယ်ပေးရတယ်လို့တခါတည်းကသူကိုယ်တိုင်လဲတောက်ဖြစ်တာပေါ့အဲ့ဒီလိုရေလေးတောက်လိုက်အတုံလေးမြင်းရင်းနဲ့မှတဖြည်းဖြည်းနဲ့ဒီစက်ယုံသားမှာရှိတဲ့ရွာတွေရဲ့အခြေအနေကိုသိလာရတယ်ဗျတကယ်တော့သူတို့စက်ယုံကြီးဟာအဲ့ဒီရွာသူရွာသားတွေရဲ့လဲမြေတွေကိုကာလပေါက်သေးရဲ့အစွန်ဖျားတော်မရှိတဲ့ဈေးနဲ့ပေးပြီးအပိုင်စီးတီထောင်ထားတဲ့စက်ယုံကြီးဆိုလဲမမားဘူးဗျဒါတွေကိုရွာသားတွေကမကျေနပ်ကြပေမဲ့ဘာမှမတတ်နိုင်ရှာရပါဘူးသူတို့လယ်မြေတွေသိမ်းတဲ့နေကဆိုရင်ရွာသူရွာသားတွေကိုအကုန်စုပြီးတက်ကအငိမ့်သားဆိုတဲ့ဗိုလ်တယောက်ကညှိနှိုင်းကြဖို့ဆိုပြီးရောက်လာခဲ့သေးတယ်ဗျ။ဒါပေမဲ့သူကညှိနှိုင်းတာမဟုတ်ပါဘူး။အမိတ်လာပေးတာပါ။ဒီမြေတွေဟာနိုင်ငံတော်ကပိုင်နာဖြစ်ပြီးမင်းတို့အားလုံးကိုတနာလို့လယ်တေအေကငွေ3000ပေးမယ်လို့ပြောတဲ့။ဂျင်းနဲ့ရင်လဲဂျင်းနဲ့မဂျင်းနဲ့ရင်လဲတပြားမှမပေးနိုင်ဘူးလို့ပြောတော့ရွာသားတွေခင်ဗျာလဲမဂျင်းနဲ့ကြပေမဲ့ဘာမှမတတ်နိုင်ရပါဘူး။ဒီလိုနဲ့ပဲစက်ယုံကြီးတိဆောက်ပြီးမကြခင်မှာရွာသားတွေခင်ဗျာလဲနောက်ထပ်ပြဿနာတစ်ခုနဲ့ကြုံရပြန်တယ်ဗျအဲ့ဒါကတော့စက်ယုံကထွက်တဲ့ကြောက်မုံတွေဟာစက်ယုံဝင်းနေတယ်မကပဲအနီးနားကရွာတွေအထိပါပြန့်နှံ့သွားတော့ရွာသူရွာသားတွေရဲ့ကျန်းမာရေးအခြေအနေတွေကလည်းတဖြည်းဖြည်းနဲ့ဆိုးရွားလာတော့တာပေါ့သူကိုအရက်ဝက်ခိုင်းတဲ့ဦးထီးဆိုတဲ့စိတ်မှုကတော့စောထောက်ကကျွန်တော်ပြောခဲ့သလို24နာရီမှာ3နာရီလောက်ကချောင်းမဲ့ဆိုးနေပြီးလူကလည်းမျက်တွင်းတွေကျလယ်ပင်ရိုးတွေထောင်ထွက်နေပြီသူအသက်ရှူတာကြည့်ရင်ဘေးကလူပါမောလာတဲ့အထိဆွဲဆောင်နိုင်တဲ့သူဗျတနေ့တော့ထူးထူးဆန်းဆန်းပဲညနေပိုင်းအလုံလေးအားတဲ့ချိန်မှာဦးထေးကသူ့ကိုချင်းဝိုင်းသွားကြည့်ဖို့လာခေါ်တယ်ချင်းဝိုင်းဆိုတာကအလုံသမားတွေခတ်ကြတာဖြစ်ပြီးပတ်စံကြီးခတ်ကြတာပါသူကတော့ချင်းခတ်တာကိုစိတ်မဝင်စားလို့တေချာမကြည့်ပင်မဲ့ဦးထေးကတော့ခတ်နေတဲ့သူတွေကိုကြည့်ပြီးဘေးကနေဝေဖန်နေတာကြောင့်မေးကြည့်လိုက်တော့မှဦးထေးဟာတစ်ချိန်ကနေတိုင်းချင်းခတ်တဲ့ချင်းသမားစစ်စစ်ဖြစ်မှန်းသိလိုက်ရတာပဲဒါပေမဲ့အခုတော့အရရဲ့ကြေးကျုံဖြစ်နေပြီအစိုးကလည်းတော်တော်လေးကိုအခြေအနေမကောင်းတဲ့အနေထားဆိုတော့ချင်းလဲမခန့်နိုင်တော့ပါဘူးသူကတော့ချင်းဝိုင်းကိုစိတ်မပါလို့အပြင်ထွက်လာပြီးလမ်းလျှောက်ထွက်လာခဲ့လိုက်ရင်အဒီနေကချင်းဝိုင်းစီကိုမပြန်ပြေးလိုက်တော့ဘူးဆိုပါတော့ဒါဟာသူနဲ့ဦးထေးတို့ရဲ့နောက်ဆုံးတွေ့ဆုံချင်းဖြစ်ပြီးဦးထေးဟာအဒီနေတုန်းကအဒီချင်းဝိုင်းလေးဘေးမှာပဲရုတ်တရက်ဒေဆုံးသွားခဲ့တယ်ဗျဒီတော့မှသူလဲဦးထေးတို့အိမ်ကိုသွားကြည့်လိုက်တော့မနေ့ကမှအကောင်ကြီးမြင်တွေ့ပြီးစကားပြောလာရတဲ့ဦးထေးဟာဒီနေ့တော့ဆက်ဆန့်ကြီးအသက်ထွက်ရသားတွေ့လိုက်ရတော့တာပဲဘဝတစ်ခုလုံးမှာတောကတွေပင်မဆင်းရဲမှုတွေသာအများစုတွေးကြုံခဲ့ရပုံပေါ်တဲ့ဦးထေးဟာသူတည်သွားတဲ့အချိန်မှာလဲ15နှစ်အရွယ်အပြိုပေါက်သမီးလေးတယောက်ကြံခဲ့ပါသေးတယ်။ဒီလောကလုံးမှာဆွေမျိုးဆိုလို့ဖေးတယောက်တည်းပဲရှိတဲ့အဲ့ဒီကလေးမလေးဟာအခုတော့အလောင်းဘေးမှာငြိမ်ငြိမ်လေးထိုင်ရင်တရှုံရှုံငိုနေလေရဲ့ဖေးသေးတော့ဒီကလေးမလေးဟာဘဝကိုဘလို့များရှေ့ဆက်မလဲလို့တွေးမပူပဲမနေနိုင်ခဲ့ပါဘူး။ဒါပေမဲ့သူ့အနေနဲ့ကတော့ဘာများတတ်နိုင်အောင်ပါလေဗျာ။